ပါရှင်ဆိုရှယ်ဒရန်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကတော့ ရင်ဆုံးမှုတော့ဒီနိုဝင်ဘာလအတွင်းမှာဆိုရင်ချစ်သူရဲ့ဟိုလက်ထက်ခွေ့တောင်းတာကိုလက်ခံလိုက်တဲ့နိုင်ငံကျော်ပေါ့နော်ဒီအနုပညာရှင်မင်းသမီးဝှမောင်ဆွေကြီးနဲ့နန်းဆန္ဒလာထုံးအကြောင်းကိုပြောပြပေးပါမယ်အကယ်ဒမီဝှမောင်ဆွေကြီးဟာဆိုရင်သူ့ရဲ့ ဒီပုံမှာတော့ပြည်သက်တွေကအကုန်ပြုတ်နေကြပြီမဲ့လေပေါ့နော်ဒီမင်းသမီးဝှမောင်ဆွေကြီးကတော့သူ့ရဲ့ချစ်သူကဘသူဘဝဖြစ်တယ်ဆိုတာကိုချပြလာတာမရှိတဲ့အတွက်ပေါ့နော်ဒီပြည်သက်တွေကတော့စိတ်ဝင်တစားနဲ့စောင့်မျှော်နေကြတာကိုလည်းလူမှုကွန်ရက်ဆံမျက်နှာတွေကနေသိမြင်တွေ့နေရပါတယ်။နောက်ထပ်အကြောင်းအရာကတော့ဒီမေးရှုနံပါတ် 2023မှာမြန်မာကိုစားပြုအလှမယ်ဖြစ်တယ်ပေါ့နော်အမရာဘိုးရဲ့ဝတ်စားစီမှုနဲ့ပတ်သက်ပြီးတော့ပရိသတ်တွေကဝေဖန်နေကြတဲ့အကြောင်းကိုပြပြပေးပါမယ်။ ပြေမာတော့ပေါ့နော်ဒီဝတ်စုံတွေကသူကလှတယ်လို့ပြောပါတယ်ဒါပေမဲ့ဒီဓာတ်ပုံရိုက်တဲ့နေရာမှာမလှတဲ့ပုံပေါက်သွားတာဖြစ်တယ်ဆိုပြီးတော့ပြန်ပြီးတော့တုတ်ပြန်ထားတာကိုလည်းတွေ့ရပါတယ်ပြီးတော့ဒီဖက်ကဒီနိုင်ငံတကာမှာလည်းထရမ့်ဖြစ်နေတဲ့ဖက်ဖြစ်တယ်ဆိုပြီးတော့လည်းပြောပါတယ် ဒီစီစဉ်လေးကတော့ဆိုရှယ်လူမှုကွန်ရက်မှာလူစိတ်ဝင်စားဆုံးဖြစ်သွားတဲ့အဖြစ်အပျက်လေးတွေကိုရှင်းပြတင်ဆက်ပေးတဲ့အစီအစဉ်လေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီတစ်ပတ်ရဲ့အစီအစဉ်ကိုတော့ဒီမှာပဲရန်နာလိုက်ပါမယ်ကြီးစုနေကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်အားလုံးပဲဆွေလန်းချမ်းမြေကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်